အားလုံးပဲမင်္ဂလာပါလုပ်ငန်းသုံးဆောင်ရွက်များကိုအခမဲ့တိလာလို့ရနိုင်မယ် Office Dash Guru YouTube Channel မှာကြိုဆိုလိုက်ပါခင်ဗျာတင်ငန်းကမစခင်မှာကျွန်တော်တို့ရဲ့ Office Dash Guru YouTube Channel ကို Subscribe လုပ်ထားဖို့မမေ့ပါနဲ့နော်ဒီတစ်ခါကျွန်တော်တင်ပြပေးမယ်တင်ငန်းစာကကျွန်တော်တို့ဒီinvoice လောက်တာပဲဖြစ်ဖြစ် receipt တွေထုတ်တာပဲဖြစ်အခြားဘယ် document ပဲမဆိုဘောနော်ကျွန်တော်တို့ excel မှာရိုက်တဲ့အခါမျိုးမှာကျွန်တော်တို့သတ်မှတ်ထားတဲ့စာရွက်အတွင်းမှာကျွန်တော်တို့ရဲ့ sheet တွေမထွက်တော့ဘောနော်ဘယ်လိုလုပ်မလဲဆိုတော့ဒီစနစ်ကိုသင်ပါပါအဓိကခေါင်းစဉ်တော့ကျွန်တော်ဒီတစ်ခေါက်သင်မယ့်ခေါင်းစဉ်က page ဘောနော်ဒီ page ကိုပဲ page layout မှာကျွန်တော်ဘယ်လိုမျိုး site တွေရွေးမလဲဘယ်လိုမျိုးလုပ်မလဲဘောနော်အခုကျွန်တော်တို့မှာ sample လေးပြတာတခါမျိုးပေါ့နော်ဒီပုံစံလေးဖြစ်အောင်စနေကြရလေတက်တက်ရရလေးဖြစ်တော့အောင်ဘယ်လိုလုပ်မလဲပေါ့နော်အဲ့တော့ကျွန်တော်ဒီမှာဆို print preview ကြည့်မယ်ဆိုလို့ရှိရင်လည်းပဲဟိုဒီအတိုင်းလေးမြင်ရတယ်ပေါ့နော်သူ့ခေါက်သူတက်တက်ရရလေးဖြစ်နေတယ်တကယ်လုပ်ငန်းခွင်ရဲ့ပုံစံလေးကိုကျွန်တော် sample လေးယူထားဖြစ်တဲ့အတွက်ဒီထဲမှာရှိတဲ့ data တွေကပုံစံချင်းတူမှာမဟုတ်ဘူးတချို့ဟာလေးရလည်းပဲနည်းနည်းလေးလွယ်နေတာမရှိရှင်းဒါပေမဲ့လည်းပဲလုပ်ငန်းကမှာ၃နဲ့အားနဲ့ 80% လောက်ကိုကျွန်တော်တို့ကကျွန်တော်တူအောင်လုပ်ထားပေးတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာကြည့်မယ်ဆိုလို့ရှင်အားလုံးကသူ့ဘာသူတက်တက်ရက်ရှိနေတယ်အဲ့တော့ဒီပုံစံလေးဖြောင်းကျွန်တော်တို့ကဖန်တီးမှာဖန်တီးနေမယ်ပေါ့နော်အဲ့တော့ကျွန်တော် print ထုတ်မယ်စာရွက်ရှိမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီဟာကိုနမူနာဖြစ်အောင်အတွက်ကျွန်တော်ဒီဟာလေးကို preview ဆိုပြီးတော့ကျွန်တော်ရိုက်ထားမယ် okay အဲ့တော့ကျွန်တော်ဒီဘက်မှာစပြီးတော့အဲနောက်တစ်ရှိခေါ်လိုက်မယ်ပေါ့နော်ခုတစ်ခါလည်းကျွန်တော်ပြောပါရှိတရှိအစ်စ်ခေါ်တဲ့ခါမှာ plus လေးနေမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကတကယ်အဲပေါ့နော်အဲ real one ပေါ့နော်ကျွန်တော် real one တစ်ခုနဲ့ထားမှာအဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်သူ site ကိုမချင်းရသေးဘူးအဲ့တော့ဒီမှာပုံမှန်အားဖြင့်ဒီ screen မှာမြင်ရမှာအဲ့တော့ကျွန်တော်ဘာလုပ်အောင်လဲဆိုလို့ရှိရင်ဒီ site ကိုချိန်ဖို့တော့ကျွန်တော် page layout ကိုဝင်ရမယ် page layout မှာကျွန်တော်ဒီ sheet အများကြီးပုံစံတွေပေါ့နော်ရှိပုံစံစာရွက်ပုံစံတွေအများကြီးရှိနေတယ်အဲ့ထဲမှာကျွန်တော်တို့က A4 ကိုရွေးရမယ်ပေါ့နော်အဲ့တော့ A4 site ကိုကျွန်တော်တို့ရွေးလိုက်ပြီးအဲ့ဟာကိုကျွန်တော်အသေးချာသိချင်လို့ရှိရင်ဒီမှာကျွန်တော်တို့ site ကိုချိန်ကြည့်လိုက်မယ်ဆိုလို့ရှိရင်သူ့ grid line လေးတွေနဲ့ပုံနေတဲ့ A4 ပေါ့နော်ဒီ INDT ဒီသူ့ရဲ့ A4 တရှိပေါ့နော်ပြီးလို့ရှိလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်လည်းပဲမြင်ရပါတယ်သူ့မှာ grid line တစ်ချောင်းတိတက်မှုရှိနေတယ်အဲ့တော့ကျွန်တော်ဒီဟာကိုဒီပုံစံဖြစ်အောင်ဖန်တီးမှာအဲ့လိုဖန်တီးတဲ့ခါမှာပထမဆုံးနဲ့တတိထားရမယ့်ချက်ကဘာလဲဆိုလို့ရင်ကျွန်တော်တို့ဒီ margin ကိုကျွန်တော်တို့တတိထားရမယ်အဲ့တော့ဒီမှာဆိုလို့ရှိရင်သူ့ normal margin ပေါ့နော် top က 0.75 ရှိမယ်ဒီလိုမျိုးဟာလေသူ normal ပေးထားတယ်အဲ့တော့ကျွန်တော်ဒီတစ်ခါကတော့ဒီဟာပဲကျွန်တော်တို့ယူလိုက်မယ်ပေါ့နော် margin လည်းတတိထားရမယ့်ချက်တွေမှာရှိတယ်ပြီးတော့ကျွန်တော်ရဲ့ bay ပေါ့နော်ကျွန်တော် invoice ကဘေးနာဒီစာရွက်ပေးရတယ်ပေါ့နော်ပေးတွေကညီနေရမယ်အဲ့လိုညီဖို့တော့ကျွန်တော်ဒီ column တွေကိုကျွန်တော်ကစားပေးရတော့မယ်အဲ့တော့ဒီ column i ရဲ့ဒီ column a ရဲ့အဲ့ column တစ်ခုကတပြင်းအတူလေးအတူတူညီရှိနေရဥပမာဆိုလို့ရှင်ဒီမှာဆိုလို့ရှင်ဒီ column ရဲ့ဒီ column ပေါ့နော်ဒီမှာဆို column a ရဲ့ column h ကညီနေရမယ်အဲ့တော့ကျွန်တော်ကဒီဟာကိုညီဖို့အတွက်နီးစနစ်တစ်ခုတော့အဲ့ဘာလုပ်အောင်လဲဆိုလို့ရှင်ဒီ column ကိုကျွန်တော်ကဆက်လက်မှတ်မယ်ပြီးလို့ရှင်ကျွန်တော် control ကင်ထားမယ်ပြီးလို့ရှင် i column ကိုကျွန်တော်ဆက်လက်မှတ်မယ်အဲ့တော့ပြီးလို့ရှိလို့ရှင်ကျွန်တော်ဒီ mouse မှာရှိတဲ့ right click ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်သူကနေပြီးတော့ဒီမှာ box လေးတစ်ခုကြာလာမယ်အဲ့ဒီ two box လေးတစ်ခုကြာလာအဲ့ two box တွေမှာဘာပါလဲဆိုတော့ column ဟို column ရဲ့အနံကိုကျွန်တော်ကနေပြီးတော့ဟိုပြုတ်ပြန်ပါဘောနော်အဲ့တော့ကျွန်တော်ပုံမှန်အဖြစ်ကျွန်တော်က၅ထားမယ်ဘောနော်၅လောက်ထားမယ်ဆိုလို့ရှိရင်သူ့ပုံစံလေးဒီလိုမျိုးဖြစ်သွားတယ်အဲ့ဒါဆိုလို့ရှိရင်တေချာကြည့်မယ်ဆိုဒီဘက်ဘောင်ကိုဟိုလွန်သွားတယ်ဘောနော်အဲ့တော့ကျွန်တော်တို့ဘာလုပ်ပေးရမလဲဆိုလို့ရှိရင်ဒီ size တွေမှာကများသောအားဖြင့်ရှိတာကဘာလဲဆိုလို့ရှိရင်8ရှိနေတယ် 8.43 ဆိုတာရှိနေတယ်အဲ့ကျွန်တော်တို့လုပ်ချင်တဲ့ပုံစံကဘာလဲဆိုလို့ရှိရင်ဒီရှိသည်အလုံးတပြေးညီတယ်ဖြစ်နေဖို့အတွက်ကျွန်တော်တို့ကဘာလဲဆိုတော့ဥပမာကျွန်တော်တန်းလောက်ထားကြည့်မယ် okay ကျွန်တော်တန်းလောက်ထားပြီးတဲ့အခါမှာသူ့ဟာသူဝင်သွားတယ်ဘောနော်ဒီတစ်ခါဝင်သွားတယ်အဲ့ကျွန်တော်ကဒီမှာဒီ column ဒီမှာဆိုရင်ကျွန်တော် column ကိုကစားတာပေါ့နော်ခုန column တွေကို ABC ကိုကျွန်တော်ကနေတန်းလောက်ထားလိုက်တယ်အခုကျွန်တော် row တွေကိုကစားတော့မယ်အဲ2 row 3 row 4 row 5 row 6 row 7ပေါ့နော် row 9ခုလောက်ကပါအဲ1ကနေပြီးတော့9ကဘာဖြစ်နေလဲဆိုလို့ရှိရင်ကျွန်တော်တို့ပြထားတယ်အဲ့တော့ဒီမှာဆိုလို့ရှိရင်လည်းကျွန်တော်တို့ကလွယ်ကူအောင်ကျွန်တော်ဘာလုပ်မလဲဆိုရင်1ကနေပြီးတော့9ထစ်ကိုကျွန်တော်က30ပေးလိုက်မယ်column ကအဲ့ဒီ row ရဲ့ height ပေါ့နော် row ရဲ့အမြင့်ကိုကျွန်တော်ကနေပြီးတော့30ပေးလိုက်မှာ okay အဲ့ဒါဆိုသူ GUN ကျဲသွားပြီပေါ့နော်အဲ့တော့ကျွန်တော်တို့မှာ rightful space တွေပို့ပြီးတော့များလာတယ်အဲ့ဒီခါမှာကျွန်တော်ဘာဆက်လုပ်ချင်ကျွန်တော်ဘာဆက်လုပ်ချင်တာလဲဆိုရင်ဒီမှာကျွန်တော်တို့ invoice ကိုကျွန်တော်ဆက်ပြီးတော့ရိုက်ပေးတော့မယ်အဲ့တော့ invoice ဆိုတဲ့နာမည်ကိုကျွန်တော်ဆက်ပြီးတော့တက်မယ်အဲ့တော့ date 1 2 3 4 5 6 7ပေါ့နော်အဲ့တော့ကြားချရမယ်ဒီနောက်လောက်ကြားမယ်ပေါ့နော်အဲ့တော့
ဒီလိုဖြစ်ကျွန်တော်ရိုက်မယ်ဆိုလို့ရှင်ကျင်းသေးတဲ့ဒီဟာကိုကျွန်တော်တို့ဟာတကွယ်တက်ဖြစ်အောင်ရိုက်ရမှာဖြစ်တဲ့အတွက်ကျွန်တော် home tab ထဲကိုသွားမယ်ပြီးရှင် march and center ကိုကျွန်တော်က march ကိုကျွန်တော်နှိပ်လိုက်မယ် march လို့ဆိုတော့ကျွန်တော်တို့ဒီသူ့ရဲ့ဒီ line လေးတွေဘောတော့သူကဖြောက်ပေးထားတယ်အဲ့ဒါကိုကျွန်တော်တို့က inbox ကိုရိုက်မယ် INVOIC plus you know capital letter စလုံးကြီးနေပဲရိုက်မယ်ဘောနော်အဲ့တော့ဒီမှာဆိုလို့ရှင်ကျွန်တော် inbox ကိုရိုက်ပြီးတဲ့အခါမှာmask ကဝင်လာဖြစ်တယ်သူကခလေကောင်မရောက်နေတယ်အခါကျရင်ခလေကောင်မရောက်ဖန်ဒီဘက်တောက်နေရောက်နေတယ်အဲ့ဒီအချိန်မှာကျွန်တော် alignment ကိုချိန်ပြရမယ် center ဖြစ်ရမယ်ပြီးရင်သူဒီမှာဆိုလို့ရှင် middle alignment ဖြစ်နေရမှာအဲ့တော့စလုံးကနည်းနည်းသေးနေသေးတယ်အဲ့တော့ကျွန်တော် bold letter တင်မယ်ပြီးရင်ကျွန်တော် dr လေးကိုဒီမှာဒီ increase font size ကိုကျွန်တော်နေပြီးတော့၃ချက်လောက်နှိပ်လိုက်မယ် 16 size လောက်ဖြစ်သွားမယ်အဲ့တော့ကျွန်တော်ဒီမှာ paper ဆိုလို့ရှင်ကျွန်တော်ရဲ့ font ကိုကျွန်တော် color လေးထည့်မယ်ဒီမှာဆိုလို့ရှင်ဒီဘောနော font color ဘောနော font ကိုရွေးတဲ့ color မှာဆိုလို့ရှိရင်ကျွန်တော်ကဒီမှာအပြာလေးထည့်လိုက်မယ်ကြည့်ကောင်းအောင်ပေါ့ဗျာအဲ့တော့ဒီလိုမျိုးပုံစံလေးတစ်ခုကိုကျွန်တော်တို့ရောက်ပါပြီအဲ့တော့ invoice fitter တော်ကျွန်တော်ဘာလုပ်ရမလဲဆိုရင်ဒီ date ထည့်ပေးရမယ်ဒီနေ့မှာစပြီး create လုပ်တဲ့ date ပဲဖြစ်ပြီးပေါ့နော်ကျွန်တော်စထည့်ပေးရမယ်အဲ့တော့ကျွန်တော်ဘယ်နားမှာထည့်မလဲဆိုတော့ sorry ကျွန်တော်ဒီနားမှာထည့်ပေးခြင်းတယ်ဘာလို့လဲဆိုတော့တက်တက်ရဲ့လေးဖြစ်တီးတန့်လေးဖြစ်သွားအောင်ပေါ့နော်အဲ့တော့ဒီမှာဆိုရင်သူကအောက်ကြနေတော့ကျွန်တော်ကနေပြီးတော့ခုနအတိုင်းပဲဒီအလဲလေးကိုပို့ပေးမယ်အလဲနဲ့ဘောနော်ဘောဒီ middle alignment နဲ့ပြီးလို့ရှိရင် center ကိုကျွန်တော်ကနေပြီးရွှေ့ပေးထားမယ်ပြီးရင်ကျွန်တော်တို့ invoice number ကိုကျွန်တော်တို့ရိုက်ပေးရမယ်အဲ့တော့ invoice number မရိုက်ခင်မှာကျွန်တော်ဘာလုပ်ချင်လဲဆိုလို့ရှိရင်ကျွန်တော်ဒီ cell သုံးခုဆိုလို့ကျွန်တော်ကနေပြီးတော့ match လုပ်ပေးမယ်အဲ့ဒါကိုကျွန်တော်ကဆက်ပြီးတော့မရိုက်ချင်တော့ကျွန်တော်ဒီကနေ plus လေးဆွဲချလိုက်မယ်ကျွန်တော် match လုပ်လိုက်ပြီ okay match လုပ်ရင်ဘာလုပ်ချင်လဲဆိုကျွန်တော်ဒီမှာကျွန်တော် invoice number ရိုက်ချင်တယ်အဲ့တော့ကျွန်တော် invoice number ရိုက်မယ်အကယ်၍ invoice number ဒီ10001ဖြစ်နေမယ်ပေးမှာပေါ့နော်အဲ့လိုဖြစ်နေမယ်ဆိုလို့ရှိရင်သူကဟိုဒီမှာထည့်ရဲလို့ရဲလိုက်ပြီပေါ့နော်ပြီးလို့ရှိရင်ကျွန်တော်ကကုမ္ပဏီနဲ့မထည့်မယ်ပြီးလို့ရှိရင်ဖုန်းနံပါတ်အနေနဲ့ကြာတော့ကျွန်တော် +959 ပေါ့နော်ကျွန်တော်စိတ်ထဲမှာရှိရထဲ12345567899ပေါ့နော်ကျွန်တော်ဒါလေးရိုက်လိုက်ပြန်ခုနကလိုမျိုးမဖြစ်တော့ပြီးလို့ရှိရင်ကျွန်တော်ကုမ္ပဏီရဲ့လိပ်စာရဲ့နံပါတ် maybe 50ပေါ့နော် 50 ဖြစ်မယ်ပြီးလို့ရှိရင်run number ပေါ့နော် run number အဖြစ်မလဲဆိုလို့ရှိရင် maybe 222ပေါ့နော်အဲ့မှာဆိုလို့ရှိရင်မင်္ဂလာကွန်တိုအဲ့လို address လိပ်စာရှိလာတော့ကျွန်တော်မသိဘူးပေါ့နော်ပြီးလို့ရှိရင် BAHM ဘဟန် DSP တောင်းရှိလို့အပြည့်စုံရလေးရတယ် YNGON ရန်ကုန်ပေါ့နော်အဲ့ဒါကျွန်တော်ကဒီမှာရိုက်လိုက်ပြီးပြီးလို့ရှိရင်ကျွန်တော်ဒီဟာအားလုံးကိုကျွန်တော်ကမလုပ်လို့ဆိုလို့ရှိရင် alignment မှာကျွန်တော် left ကိုပေးထားမယ်အဲ့ဒီမှာတခုစင်တာမီတည်ထားမိတာပဲဗာလဲဆိုလို့ရှိရင်စင်တာပေးမယ်ဒီဟာကတော့အကောင်လုံးမပေါအောင်ဖြစ်နေအဲ့ဒါကျွန်တော်ကဒီမှာဆိုလို့ရှိရင်ဒီသင်္ကန်းစာတခုတွေเนาะအဲ့ဒါကျွန်တော်ဒါကို match လုပ်ပေးမယ်အားလုံးမြင်အောင်လို့ကျွန်တော် match လုပ်ပေးမယ်ဒါပေမဲ့တည်ထားမှာကျွန်တော်ဒီသင်္ကန်းစာတခုအတွက်ပဲကျွန်တော်ဒီဟာလေမျိုးလုပ်ပြတာเนาะကျွန်တော်သင်္ကန်းစာတွေမှာကျွန်တော်ဒီထက်ပို့ပြီးတော့လုပ်ဒါဒီလုပ်ပြတဲ့အလေးရှိတယ်ဒီမှာဆိုကျွန်တော်နေရာလေးကျွန်တော် word test လုပ်လိုက်မယ်match လုပ်ပြီးကျွန်တော်ဒီအလေး word test လုပ်နေမယ်ကျွန်တော်တည်းနည်းနည်းလေးကြည့်ပြီး request လုပ်ချင်ပါတယ်ဒါလေးကျွန်တော်ရဲ့ဒီသင်္ကန်းစာတစ်ခုအတွက်ပဲเนาะအဲ့တော့ကျွန်တော်မှာဆက်ပြီးတော့သွားမယ်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်နည်းနည်းလေး spacing ချထားတယ်ဒီမှာသူ spacing ချထားတယ်အဲ့မှာပေါ့เนาะအဲ့တော့ကျွန်တော်ဒီအောက်ကနေပြီးနားရနေပြီးတော့ကျွန်တော်ဘယ်ထိဆွဲမလဲဆိုရင် 16 ထိကိုကျွန်တော်ဆွဲမယ်မြန်အောင်ကျွန်တော်ကနေပြပြရအောင်เนาะပြီးရင် div file ကိုလည်းပဲဟို download လုပ်လို့ရပါတယ်ကျွန်တော် div file ကိုလည်းပဲကျွန်တော်တင်ထားပေးမှာပါအဲ့တော့ကျွန်တော်မလုပ်လို့ဆိုလို့ရှိရင် row height ကို30ကျွန်တော်မြင့်ပေးမယ်လည်းလိုက်ပေါ့နော်အဲ့တော့ကျွန်တော် row height 30ရပါပြီ okay အဲ့တော့ကျွန်တော် row height 30ရပါပြီဆိုကျွန်တော်စပြီးလောအောင်ဘာလောအောင်လဲဆိုလို့ရှင်ကျွန်တော်ရဲ့ဒီ invoice မှာပေါ့နော် number ပါမယ် product ပါမယ် quantity ပါမယ်ဒီ rate ပေါ့နော်ဘယ်လောက်နှုန်းနဲ့ယူထားလဲပြီးလို့ရှင် amount ပါမယ်နော်ပေါ့နော်အဲ့တော့ကျွန်တော်ဒီဟာကိုကျွန်တော်စလုပ်မယ်ဒါပေမဲ့တခုရှိတာကသူ့မှာတစ်ကော်လမ်းနှစ်ကော်လမ်းတစ်ကွက်နှစ်ကွက်သုံးကွက်လေးကွက်ငါးကွက်ပဲရှိနေကျွန်တော်မှာကဘာဖြစ်နေလဲဆိုလို့ရှင်ဒီအထိတကွက်2ကွက်3ကွက်4ကွက်5ကွက်6ကွက်9ကွက်တောင်ရှိနေတယ်အဲ့တော့ကျွန်တော်တခုလောက်အောင်တခုဆက်စင်ရမယ်အဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော်ဒီ number ဆိုတဲ့အကွက်လေးဒီဒီမှာဆိုရင်ကျွန်တော်ဘယ်လောက်လုပ်ထားလဲဆိုလို့ရှိရင်က5.5တကယ်တော့5ကိုလုပ်ထားတာသူကနေပြီးတော့နည်းနည်း changes ပြသွားတော့5ကိုပြင်လိုက်မယ်အဲ့တော့ဒီမှာလည်းပဲကျွန်တော်5လုပ်မယ်ဒီ v column ကိုကျွန်တော်က5လုပ်လိုက်မယ်ဘာလို့လဲဆိုတော့ကျွန်တော်ဒီမှာ number ကိုပြချင်တာအဲ့တော့ကျွန်တော်ဒီမှာ5လုပ်ပြီးတဲ့အခါမှာသူကလည်းကျင်းသွားပဲအဲ့တော့ကျွန်တော် number ကိုရိုက်မယ်ပြီးလို့ရှိရင် product ကိုရိုက်မယ်ဒါပေမဲ့တခုရှိတာကကျွန်တော်ဒီနားလေးမှာကျွန်တော်တို့ကလိုချင်တာကဒီမှာကဒီမှာဆိုလို့ရှိရင် amount ရှိမယ်ဒီမှာဆိုလို့ရှိရင် ID rate ရှိမယ်ဒီမှာဆိုလို့ရှိရင်ငါဘာရှိမလဲဆိုတော့quantity ပေါ့နော်အရေအတွက်ရှိမယ်အဲ့တော့တေချာစဉ်းစားကြည့်မယ်ဆိုလို့ရှိရင်ကျွန်တော်မှာဘာပုံနေလဲဆိုတော့
ဒီမှာတကွက်နှစ်ကွက်အဲဒီပေါ်တော့10 10 20 30လောက်ပုံနေတယ်အဲ့တော့မလုပ်ပြရနဲ့ဆိုတော့ကျွန်တော်ဒီသင်္ကန်းစာတော့မှကျွန်တော်ပြချင်တာကဘာလဲဆိုတော့ဒီမှာဒီဟာပေါ့နော် sorry ဒီဟာကျွန်တော်ကနေပြီးတော့စင်တာပေါ့နော်ဒီပြီးလို့ရှိရင် alignment လုပ်ပေးမယ်ဒီတစ်ခုလုံးပေါ့နော်ဒီမှာတစ်ခုရှိတာဘာဖြစ်နေလဲဆိုတော့3ခွက်30ပုံနဲ့ကျွန်တော်တို့ product ကတခါကြောက်ရှင်နေနာမည်ကအရှိန်ကြီးဖြစ်နေတာမျိုးရှိတယ်အဲ့တော့ကျွန်တော်ဘာဟို PRO DUC DUC D ပေါ့နော် sorry product ပေါ့နော်အဲ့တော့ကျွန်တော်ဒီဟာကိုလည်းကျွန်တော် match လုပ်ပေးမယ် okay အဲ့တော့ကျွန်တော်မှာဒါလေးရပါပြီအဲ့ဒီခါမှာကျွန်တော်ဒီအောက်ကလည်းပဲကျွန်တော်ကြည်အောင်ဖြစ်တဲ့ဒီလောက် match လုပ်ပေးမယ်ဒါကြတော့ match လုပ်တယ်ဆိုတော့ငါကတကယ်ဒီဆရာကြီးကြပြောမယ်ဆိုတော့ဆရာကြီးကြတုံးပြတဲ့သူတွေမှာ match လုပ်လို့လုပ်ထားတော့မရှိဘူးဒါပေမဲ့ကျွန်တော်ဒီအားလေးကိုဥပမာအနေနဲ့ပြပေးတာဖြစ်လို့လည်းကျွန်တော်ဟို match လုပ်လိုက်တယ်ပေါ့နော်အဲ့တော့ကျွန်တော် assistant ထိကျွန်တော်ဆွဲချလိုက်ပြီ okay အဲ့တော့ကျွန်တော်တတိထားမှချက်လေးပြန်ပြမယ်နော်ကျွန်တော်ဒီမှာအားလုံးက10 20 30ဖြစ်နေချိန်မှာကျွန်တော် match လုပ်ထားတဲ့ဆရာကကျွန်တော် plus တင်းနာ plus တွေပေါ့နော်သူကနည်းနည်းလေးပါတယ်ဒီလိုမျိုးအကြီးမဟုတ်ဒီလိုအသေးလေးပေါ့နော်အကျွန်တော်ဒါလေးကိုဆွဲချလိုက်ပြီ okay အဲ့ဒါဆိုလို့ရှိရင်အားလုံးအိုက်ပုံစံတိုင်းဖြစ်သွားပြီအဲ့တော့ကျွန်တော်ဒီမှာဒီဟာလေးကိုကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင်ဒီမှာပိုတာရှိတယ်ပေါ့နော်ကျွန်တော်ပိုတာပေးမယ်ဘာလို့ပိုမလဲဆိုတော့ all ပိုတာပေးလိုက်မယ်ဒီမှာ all ပိုတာပေါ့နော် all sorry ကျွန်တော်ဒါကိုကျွန်တော် all ပိုတာပေးလိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်မှာ all ပိုတာဖြစ်သွားပြီအဲ့ခါမှာကျွန်တော်တို့ဘာလုပ်ရမလဲဆိုလို့ရှိရင်ကျွန်တော်ဒီမှာတစ်ခုရေးရမယ် PAYMEND payment ပေါ့နော်payment ပြင်ကျွန်တော် sender နဲ့ပြီးလို့ရှိရင် meter ပြောင်းမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာကွန်လေးပေါ့အဲဒီဟာကိုကျွန်တော်ဘာလို့မဆိုအော်ပို့တာပဲဆက်လုပ်လိုက်မယ်အဲ့တော့ကျွန်တော်ဆက်လုပ်မှာပါလဲဆိုတော့ဒီဟာလေးကိုလည်းကျွန်တော်ဒီတိုင်းထားလို့မရပြန်ဘူးဒီပိုင်းလိုပဲအောက်မှာလိုပဲ30ကျွန်တော်ဆက်ပြီးကျင်ရမယ်ကျွန်တော်တစ်ဆင်းချင်းပြပေးတယ်နော်1 2 3 3ခုရှိတယ်အဲ့ဒါကိုကျွန်တော်ဘာလို့မလဲဆိုလို့ရှိရင်ကျွန်တော်ကနေပြီးတော့ royal height ကို30အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်မှာ3ခွဲ3ခုရှိပြီပေါ့နော်ဒီ row 3ခုရှိပြီ16 row ရယ်18 row ရယ်19 row ရယ်ရှိပြီဒီမှာကျွန်တော်ကနေပြီးတော့ amount ကိုရေးမယ်ပေါ့နော် amount ကိုရေးမယ်ပြီးလို့ရှိရင် center ပေးမယ်ပြီးရင်ကျွန်တော်တို့မှာဒီ invoice တွေဖြစ်တာဖြစ်တော့ tax ကိုထည့်ပေးရတယ်အ tax ထည့်ပေးရတာလေကျွန်တော်မေးလို့မရပါဘူးနော်ဒီ total amount ပေါ့နော်အဲ့တော့ tax နဲ့ပါကျွန်တော်တို့ပေါင်းမယ်ဆိုတဲ့သဘောရှိတယ်အဲ့တော့ဒီမှာဆိုကျွန်တော်ဒါလေးကိုဒီကောင်နည်းနည်းလေးကျင်းနေတယ်ဗျအဲ့တော့ကျွန်တော်ဒီမှာဒါကျွန်တော်သိပြီသဘောမကျဘူးအဲ့ဒါလေးကြောင့်ကျွန်တော်ဒီကောင်ကို30ကိုကျွန်တော်12လောက်ထားမယ်အဲ့ဒါဆိုဒီကောင်သူ့ဟာလေးကပေါ်သွားပြီပေါ့နော်အဲ့တော့ကျွန်တော်ဒီဟာကိုကျွန်တော်ဒီဘက်ကိုရွှေ့ထားမယ်တူတန်မောက်မှာပြီးလို့ရှိရင်ကျွန်တော်ဒီဟာကိုအခုနလိုပဲကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင် all ပို့တာပဲမယ်ပို့တာကိုကျွန်တော် click ခောက်ပြီးကျွန်တော် all ပို့တာလာနှိပ်မယ် okay အဲ့တော့ကျွန်တော်တို့မှာဒီလိုမျိုးပုံစံဒီဇိုင်းလေးရပြီနော်ဘာဆက်လုပ်အောင်လဲဆိုလို့ရှိရင်ကျွန်တော်ဒီ sorry နားလေလို့ကျွန်တော် all ပို့တာပဲမယ်အဲ့တော့ product name မှာကျွန်တော်တို့ product တစ်ခုပေါ့နော်ကျွန်တော်ရောင်းရတယ်နော်တစ်ခုနှစ်ခုသုံးခုပေါ့နော်ကျွန်တော်ဆွဲချလိုက်မယ်မြင်အောင်လို့အဲ့တော့ကျွန်တော်တို့မှာကျွန်တော်တို့ပန်းသေးရောင်းရတယ်ပေါ့နော်အပယ်ရောင်းရမယ်ပြီးလို့ရှိရင် orange ရောင်းရမယ်ပြီးလို့ရှိရင်ကျွန်တော် lemon ပေါ့နော်တမယာစီဟိုရောင်းရမယ်အဲ့တော့ quantity မှာအပယ်ကို10လုံးရောင်းရတယ်အရေးတက်ပေါ့နော်ပြီးရင် orange ကို9လုံး10လုံးရောင်းရတယ်ကျွန်တော်ရှင်းရအောင်ပြတော့သိလို့မကောင်းဘူး12လုံးရောင်းရတယ်ပေါ့ထားလိုက်ပေါ့နော်အဲ့တော့ကျွန်တော်ဒါလည်းပဲတစ်ခုလေးသတိထားမိအောင်နောက်လည်းပဲ alignment ပြောင်းလဲချိန်မယ် center လုပ်မယ်ပေါ့နော် sorryစံတာလောက်လိုက်မယ်အဲ့တော့ကျွန်တော်ကပန်းသီးကို100နဲ့ရောင်းတယ်ပြီးလို့ရှိရင် orange ကိုကြာတော့ကျွန်တော်က180နဲ့ရောင်းမယ်တစ်လုံးပေါ့နော်တစ်လုံး180နဲ့ရောင်းမယ်ပြီးလို့ရှိရင် lemon ကြာတော့95ကျန်နဲ့ရောင်းမယ်အဲ့တော့ဒီဟာကိုကျွန်တော်ဘာလို့ပြန်လဲဆိုတော့အဲ့မှာတစ်ချက်လာပြီးရဒါကဘာလဲဆိုတော့ဒီ100နဲ့ဒီ30ကိုကျွန်တော်တို့ကမြှောက်ပေးရမှာလို့ရှင်းရင်းလေးပဲပန်းသီးတစ်လုံး100ဖြစ်တဲ့30လုံးဆိုလို့ရှိရင်ကျွန်တော်မြှောက်ပေးဖို့လိုတယ်အဲ့တော့ equalဒီအရေရနောက်သင်္ကန်းလာမှာအသေးသေးရှင်းပြမယ် equal 100သူက rate က100ကိုကျွန်တော်ဘာနဲ့မြှောက်ပေးမလဲဆိုလို့ရှိရင်နောက်တဲ့ခါမှာတတိထားမယ်အဲ့ဒါဘာလဲဆိုတော့ shift ကန number 8ကိုကျွန်တော်တို့တွဲကင်လို့ရှိရင် star လေးပေါ်လာတယ်အဲ့ဟာလေးကျွန်တော်တို့ကတတိထားရမယ်မြှောက်တယ်ပေါ့နော်ပြီးရင်ကျွန်တော်ဒီ quantity နဲ့အရေးအတွက်နဲ့မြှောက်မယ်ကျွန်တော် enter ခေါက်ချလိုက်မယ်အဲ့တော့1000ဖြစ်သွားတယ်အဲ့တော့ကျွန်တော်ဒီဟာကိုဒီဟာကိုလည်းကျွန်တော် equal rate က control shift star လေးပေါ်လာအောင်နော်ပြီးလို့ရှိရင်ကျွန်တော်ဒီက quantity နဲ့မြှောက်လိုက်မယ်ဒါလေးပေါ်လာတယ်တကယ်တော့အောက်ကိုဆွဲချလိုက်လို့ရှိရင်လည်းပဲဒီတိုင်းရတယ်ဗောနော်ကျွန်တော်ဆွဲချလိုက်ပြီဒီခါတော့အဲ့တော့ဒီမှာဆိုရင်ကျွန်တော်ရဲ့ဒီအရေးတက်ကိုပေါင်းဒီပေါင်းမြှောက်ထားတာရပြီအဲ့တော့ကျွန်တော် total total ဘယ်လောက်ဖြစ်မှာဆိုကျွန်တော်ပေါင်းရမယ် equal ဘာလို့ပေါင်းလဲဆိုပေါင်းတဲ့ဟာလေးရှိတယ်အဲ့ဒါဘာလို့ဆို sum sum နောက်သင်္ကန်းသားများအသေးစိတ်ပြောပြပါမယ် sum ကိုနှိပ်ပြီးတော့ကျွန်တော်ဝင်းစာကိုနှိပ်ပြီးတော့တကယ်လို့များ tab ကိုခုံလိုက်ရတယ်ဗောနော်ဒီတိုင်းလေးကျွန်တော်ဆွဲချလိုက်မယ်ကိုဒီ right
left click ကိုကျွန်တော်တို့ကဖိပြီးတော့ဆွဲချလိုက်မယ်ပြီးရှင်ကျွန်တော်ကိုင်းပိတ်လိုက်မယ်အဆုံးထိပေါ့နော်အဲ့တော့ကျွန်တော် under ခောက်ချလိုက်မယ်သူ့ရဲ့ဟို amount ပေါ်လာပြီကျွန်တော်ဒါလေးကိုလည်းဒီတိုင်းလုပ်ချင်တယ်ဗျာအဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်သွားပြီ amount ကိုလောက်လိုက်မယ် okay အဲ့တော့ test အဲ့မှာ test ကစတွေ့ရအောင်ကျွန်တော်တို့ရှိမှာဆိုလို့ရှိရင် 5% က test ပေါ့နော်အဲ့တော့ equal ဘာလို့အောင်လဲဆိုရင် d ဟာကိုကျွန်တော်တို့ကမြှောက်ပေးရမှာဘာနဲ့မြှောက်မလဲဆိုတော့အခုလိုပဲ control shift အဲ့တော့တရာမှာဆိုလို့ရှိရင်သင်ချာဒီသဘောရပါတော့1 ဒီတရာရာခိုင်နှုန်းပေါ့နော်အကယ်၍များဒီ50ရာခိုင်နှုန်းကျတော့ 0.5 ဖြစ်သွားတယ်ပြန်မှာ5ရာခိုင်နှုန်းကျတော့ 0.05 ဒါဒီ5ရာခိုင်နှုန်းပေါ့နော်အဲ့ကျွန်တော် under ခောက်ချလိုက်တယ်အဲ့တော့သူ့ရဲ့ test ကဘယ်လောက်ဖြစ်မလဲဆိုလို့ရှိရင်169ကျပ်ပေါ့နော်အဲ့တော့ total amount ကိုကျွန်တော်ပေါအောင်မယ်ခုနလိုမျိုး sum ကိုပေါအောင်မယ်ကျွန်တော်ကွင်းစားမယ်ပြီးလို့ရှိရင်ကျွန်တော်တရာလေးကိုနှစ်ခုကိုကျွန်တော် select မှတ်လိုက်မယ်ဒီ H17 နဲ့ H18 ကိုကျွန်တော် select မှတ်ကွင်းပေးလိုက်မယ်အဲ့တော့ကျွန်တော်ဒီလိုနှိပ်လိုက်မယ်ဆိုလို့ရှိရင် enter ခောက်ချလိုက်မယ်ဒီသူ့ရဲ့ total amount ပေါ်လာအဲ့တော့ total amount ကိုကျွန်တော်ဟိုတိဖို့ဒီဟာကိုကျွန်တော်ဒီပုံမှာတရာလေးပြချင်တာဖြစ်တော့ equal ဒါဘာမှမခက်ဘူး reference ပါယူလိုက်တာဒီဟာလေးပေါ့နော်ကျွန်တော်နှိပ်ချလိုက်တဲ့အခါမှာဒီမှာသွားပြီးတော့ပူလာအတိုင်းဒီကအတိုင်းကိုသူကသွားပြီးတော့ပေါ်ပေးနေတယ်โอเคဒါဆိုလို့ရှင်တော့ရှင်တော့မထင်ပါနဲ့အဲ့တော့ကျွန်တော်တို့ဆက်ပြီးတော့လောက်ကမှာအဲ့ဒါဘာလဲဆိုတော့ကျွန်တော် date ကျွန်တော်ဒီနေ့ date ကိုကျွန်တော်သိကျင်တာဖြစ်တယ်လဲကျွန်တော်တို့မှာကျွန်တော်ဒီဟာလေးကိုရိုက်ချမယ်ဥမာကျွန်တော်မှာဆိုလို့ရှင်ကဒီမှာဟိုကျွန်တော် screen မှာမြင်လို့ရတယ် Monday July 8ရက်2019ပေါ့နော်အဲ့တော့ကျွန်တော်ဒီဟာကိုကျွန်တော်ပေါ်ခြင်းတယ်အဲ့တော့ equal DOTAY 2 day queen sa queen bait အဲ့တော့ကျွန်တော်နှိပ်ချလိုက်ရှင်ကျွန်တော်ဒီနေ့ပေါ်လာတယ်9လပိုင်း8ရက်နေပေါ့နော်အဲ့တော့ကျွန်တော်ဒီဟာလေးကိုကျွန်တော်ဒီတန်းထားမယ်နောက်မှကျွန်တော်ဒီထက်ပို့ပြီးအသေးစိတ်ကိုပြမယ်သူတို့ဘာလို့ပေးရမလဲဆိုတော့ကျွန်တော်ဒီမှာဆိုလို့ရှိရင် payment due date ရှိမယ်အဲ့တော့ payment due date ကိုကျွန်တော်ဒီမှာ line နဲ့ client ကျွန်တော်ချလိုက်မယ်ပြီးရင် payment due date ကနေဆိုရင်အောက်ကိုကျွန်တော်ဘာလို့မလဲဆိုတော့အခုနောက်တိုင်းမှာကျွန်တော်လုပ်ချင်တာက row height ကိုပြင်မယ်30ကျွန်တော်ပြင်လိုက်ပြီပေါ့နော်အဲ့တော့ payment due date ကိုကျွန်တော်ရေးမယ်ဒီမှာဆိုလို့သူရေးထားတယ် payment due date ပေါ့နော်အဲ့တော့ကျွန်တော်ဒီမှာရေးမယ်အဲ့တော့ကျွန်တော်ဒီအောင်မရေးခင်မှာကျွန်တော်ဒါလေးကိုကျွန်တော် match လုပ်ချင်တယ်ဘာ MND payment due date ပေါ့နော်ကျွန်တော်ဒါလေးကိုလုပ်လိုက်ပြီအဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်လည်းဒီဟာအတိုင်းလေးပဲကျွန်တော်တင်လိုက်မယ်အဲ့တော့ဒီဟာကိုကျွန်တော်ဘာလို့ပြချင်တာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီသူတို့ဒီကျွန်တော်တို့ဘယ်ရက်မှာပေးရမှာလဲပေါ့နော်အဲ့တော့ဒီနှစ်ကွက်ကိုကျွန်တော်ကနေပြီးတော့ဒီပေါ့နော်ဆယ်နှစ်ကွက်ကိုကျွန်တော်ကနေပြီးတော့ all order လုပ်ချလိုက်မယ်အဲ့တော့ဒီမှာပဲနေဒီမှာပေးရမှာလဲ15ရက်ဒီမှာပေးရမှာအဲ့တော့ဒီ date ကိုဒီ date ကျွန်တော်အခု select မှတ်ထား date ကို plus ပေါင်းပေးရမှာ15ရက်15နဲ့ပေါင်းလိုက်တဲ့အခါမှာကျွန်တော်ဒီမှာဆိုလို့ရှင်9လပိုင်း23ရက်နေ့အတွင်းမှာတို့ကျွန်တော်တို့ကလာပြီးတော့ပေးရမှာပေါ့နော်အဲ့တော့ဒီဟာလေးကိုရမှာအဲ့တော့တေချာလေးဖြစ်စေကျွန်တော်ဒီမှာဆိုလို့ရှိရင် underline လေးပေးလိုက်မှာပေါ့နော် okay underline လေးပေးလိုက်ပြီအဲ့ဆိုလို့ရှိရင် okay ဝါပြီးရှင်ပါတယ်အဲ့တော့ဒီမှာထားလိုက်ပါကျွန်တော် double underline ပေးလိုက်မှာပို့ပို့တေချာအောင်လို့ဒီမှာဆိုလို့ရှင် double underline လေးကျွန်တော်ပေးလိုက်မှာပြီးလို့ရှိရင်သူတို့ကကျွန်တော်တို့ကိုဘန်လုပ်ပြီးလို့ရလဲဆိုလို့ရှိရင်ဘန်နေပြီး transfer လုပ်ပြီးလို့ရတယ်အဲ့တော့ဒါကိုကျွန်တော်ဒီအောက်ကျွန်တော် match လုပ်မယ်ပြီးရင်ကျွန်တော်ဒီအောက်ကိုကျွန်တော်ကနေပြီးတော့ဆွဲချမယ် okay အဲ့တော့ကျွန်တော်ဘာရေးလဲဆိုတော့ you can as if you transfer mean လွှဲပြီးလို့ရပါတယ်အဲ့တော့ကျွန်တော်ဒီဟာလေးကိုကျွန်တော်ဒီဘက်တောင်နေပို့ပေးရမယ်ဘယ်ကိုလွှဲပေးရမှာလဲဆိုတော့ BBB ဘောနော် B လေးလုံးဘန်အကောင့်ကိုလွှဲလို့ရပါတယ်ဆိုတော့ဘန်အကောင့် name ကဆိုရပါ0578745234567809012311 ထားလိုက်ပါတော့ဒီလိုမျိုးလေးကျွန်တော်လုပ်ထားမယ်အဲ့တော့ကျွန်တော်ဒီကောင်းနဲ့ဒီဘက်ပို့မယ်ပြီးလို့ရှိရင်ကျွန်တော်ဒီ middle alignment လုပ်မယ် okay ပြီးလို့ရှိရင်ကဘာလုပ်အောင်လဲဆိုလို့ရှိရင်ဒီမှာဘန်ကအစီအစီအရဒီတိုင်းတော့ကျွန်တော်အသေးချာလေးမလုပ်ပြရတော့ဒီမှာအတူတူပဲဆိုတော့အဲကျွန်တော်ဒီမှာဆိုသူဒီဒီဟာကိုလွှဲပို့လို့ရအဲ့ဒါလေးကျွန်တော်ကဘာလုပ်ပြမလဲဆိုလို့ရှင်ပေါင်ခတ်ပေးလိုက်မယ်โอเคပေါင်ခတ်ပေးလိုက်ပြီအဲကျွန်တော်အောက်ဆုံးမှာဘာရေးပေးမလဲဆိုလို့ရှင်သူ့ကိုဟိုကျေးဇူးတင်ကြောင်းလေးပေါ့နော်ဥမာဆိုလို့ရှင်ကျွန်တော်ဘာရေးပေးမလဲဆိုတော့အဲကျွန်တော်ဆက်လက်မှတ်လိုက်တဲ့အတိုင်းပေါ့နော် sorry ညီမဆက်လက်မှတ်လိုက်ပြီနောက်တော့ DHN K thanks for using our BOTU city product ပေါ့နော်အဲ့တော့ဒီပုံစံလေးကိုကျွန်တော်တို့ကရသွားပြီအဲ့တော့ကျွန်တော်ဒီမှာ underline လေး sorry italic လိုလိုက်မယ်စလုံးလေးကိုစောင်းလိုက်မယ်ဘိုးလေးတင်လိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်တစ်ချက်ကြည့်မယ်ကျွန်တော်လှုပ်ထားတာမှန်လားမမှန်လားအဲ့တော့ကျွန်တော်တစ်ချက်ကြည့်မယ်အဲ့တော့ဒီမှာဆိုရင်ဒီအားလုံးကျွန်တော် select မှတ်လိုက်ပြီ select မှတ်လိုက်မယ် control p နှိပ်လိုက်မယ် okay ဒီပုံစံတိုင်းမှာအခုနောက်ပုံစံလေးတိုင်းမှာပေါ့နော်ဒီပုံစံလေးဝင်နေတယ်အဲ့တော့ဒါဒီကျွန်တော် print ထုတ်တဲ့အခါမျိုးမှာဒီပုံစံတိုင်းလေးမြင်နေရမယ်ဒါကကျွန်တော်ဒီသင်ခန်းစာမှာ
ဒီအဓိကက page layout ကိုအဓိကအရေးကြီးတယ်ဆိုတော့ကျွန်တော်ပြောချင်တာအဲပြီးလို့ရှိရင် channel ဟာလေအပိုင်းလေးတွေပေါ့နော်ဟိုဒီထက်ပုံတွေလေ့လာရအောင်ကျွန်တော်ကနေပြီးတော့ example လေးပြပေးတာပါအဲ့တော့ကျွန်တော်ဒီမှာဆိုရင် define ကိုကျွန်တော်ခုတစ်ခါအတိုင်းပဲကျွန်တော် save as နှိပ်မယ်ဘာဖြစ်ဆိုကျွန်တော်မရှိသေးဘူးပေါ့နော်အဲ့တော့ကျွန်တော် browse ကိုနှိပ်မယ်နေပြီးတော့ပြီအဲ့တော့ကျွန်တော်မှာဟိုတစ်ခါကျွန်တော်ပြောပြပေးပါရယ် msc file ရှိတယ်အဲ့တော့ msc ကျွန်တော်ငါဘာပြမလဲဆိုလို့ရှိရင် msc ဒီမှာ2ဖြစ်မယ်ပေါ့နော် msc 2ဆိုရင်ကျွန်တော်က microsoft excel 2ဆိုရင်ကျွန်တော် save လိုက်မယ် define လို့လို့ကျွန်တော်ဒီဟိုဟာကိုတင်ပေးမှာပေါ့နော်အဲ့တော့ကျွန်တော်ဒီဟာကိုကျွန်တော်ပိတ်လိုက်မယ်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်လည်းပဲကျွန်တော် sorry ဟိုတော့ကျွန်တော် msc file ကျွန်တော်ဖွင့်မယ်ပြီးတော့ကျွန်တော် msc 2ကိုလည်းပြန်လို့ဖွင့်လိုက်မယ်ဒီပုံစံလေးဒါအမဲ့ပြန်ပြီးတော့မြင်ရမယ်အဓိကကျွန်တော်ဒီသင်ခန်းစာမှာအဓိက page နဲ့ message ကဘာလဲဆိုရင်ကျွန်တော်တို့လုံလိုက်တဲ့ဒီ invoice ပဲဖြစ်ဖြစ် receipt ပဲဖြစ်ဖြစ်ကျွန်တော်တို့ဒီသူ့အသက်မှတ်ထားတဲ့ site အတွင်းမှာဝင်ဖို့လိုတယ်အကဲအမဲ့မဝင်မဲနဲ့ကျွန်တော်တို့ print ထုတ်ခါနေမှာဟိုဟာချိန်ပေါင်းဟာဒီဟာချိန်ပေါင်းဆိုအရန်ကိုအလုပ်ရှုပ်တယ်ဗောနောအဲ့ဟာကိုကျွန်တော်တို့ကမဖြစ်စေကျွန်တော်ဒီ page layout ကိုကျွန်တော်ကနေပြီးတော့ဟိုပထမဒုတိယနောက်သင်ခန်းစာအနေနဲ့ပြပေးတာဗောဘာဖြစ်ဆိုနောက်ပိုင်းနေမှာအဲ့ page layout နဲ့ပတ်သက်ပြီးတော့နည်းနည်းအခက်အခဲတွေရှိလို့ပေါ့နော်โอเคအဲ့တော့ကျွန်တော်ဒီဟာလေးကိုကျွန်တော်ကလစ်ခောက်လိုက်ပါမယ် sorry ကျွန်တော် save လုပ်လိုက်ပါမယ်အဲ့တော့နောက်ထပ်သင်ခန်းစာတွေကိုလေ့လာဖို့အတွက်ကျွန်တော်တို့ရဲ့ဒီ YouTube channel ကို subscribe လုပ်ထားဖို့လည်းပဲကျွန်တော်ကနေပြီးတော့အားလုံးကိုတိုက်တွန်းချင်ပါတယ်ကျေးဇူးတင်ပါတယ်